လောင်စာစီလို့နေလာတဲ့အခါအချက်ပြမီနဲ့အတူတတိပေးတံမီလာမာကိုသိပါသလားကားမောင်းနေစဉ်အတွင်းလောင်စာစီရုပ်နေလာတဲ့အခါကားတိုင်ွက်တွင်လောင်စာစီရုပ်နေခြင်းအချက်ပြမီနဲ့အတူအခုလိုတတိပေးတံမီလာမာဖြစ်ပါတယ်ဒါဆိုရင်တော့လောင်စာစီကိုအမြန်ဆုံးဖြည့်တင်းပေးရပါမယ်ပြန်လည်ဖြည့်တင်းမှုမရှိဘဲစီကုံသွားတဲ့အထိဆက်လက်မောင်းနေနေမယ်ဆိုရင်တော့လောင်စာစီလက်ပတ်မှုဆိုင်ရာချုပ်ရင်းမှုများဖြစ်စေနိုင်ပါတယ်တခုတတိပြုရမှာကဂုံးတက်ကုံးစင်အခြေအနေပေါ်မူတည်ပြီးစီတိုင်ကြီးတဲ့ရှိလောင်စာစီရွေ့လျားမှုကြောင့်တတိပေးမိအချက်ပြမှုဟာပွဲလဲမှုရှိနိုင်ပါတယ်လောင်စာစီတတိပေးမိအကြောင်းကိုအုံနာမန်နူရယ်တွင်လည်းအသေးစိတ်ဖတ်ရှုနိုင်ပါတယ်နောက်တစ်ပတ်မှာလည်းဆူဇူကီကားတွေနဲ့ပတ်သက်ပြီးဘလို့အကြောင်းအရာတွေကိုတင်ဆက်ပေးသွားမလဲဆိုတာစောင့်မျှော်ကြည့်ရှုပေးကြပါအောင်နော်